โอเคโอ้โหที่กองนี่ไปเช็คแล้วก็ยอดแล้วบลูบงซันเนี่ยဝင်ล่ะแล้วไม่ดีมั้ยเอเชียงาสุดแล้ว7จ่อๆ7ဝင်ขึ้นมาဟုတ်แกมายอดแล้วตะเนดิตรุอ่ะอืมตะเนดิเนี่ยพี่สุตรุอ่ะหว่าไม่อยู่ตองยัวมาเด้มาตัดซ้วยท่าเลยဟုတ်ကဲ့မွေးရွာမှာဒီထဲမှာတက်ဆွဲထားတာအဲ့ဒီမှာတက်ဆွဲထားတော့အဲ့ဒီဘက်ကျောကိုဘယ်ဟွာရွာလူရွာသားတွေကကြည်ပြီးတော့ကြောက်နေထိတ်လန့်နေရတာပေါ့နော်ဟုတ်အခုကကျတော့အဲ့ဒီဘက်တောင်ဘက်ကျောကနေမလာဘဲနဲ့ရွာကိုအရှိရနေတက်ပြီးတော့မှမြောက်ဘက်ကျောကနေပြီးတော့ပတ်ဝင်လာပြီးတနတ်တွေထိုးတိုင်းထိုးတိုင်းနဲ့ပြည့်တာဟုတ်အဲတနတ်တွေတစ်ဆိုင်တိုင်းပြည့်ပြီးတော့အဲ့မှာအိမ်တွေမီးရှို့သွားတယ်ဟောဒီကောင်နေငန်းဘလောက်လောက်ပါလာလဲမသိဘူးအင်းအား90မိဘလောက်ပါတယ်ရှိုးတယ်မိရှိုးတယ်တဲ့မှာတော့အင်းအား90လုံးလုံးမဟုတ်သူကကင်းမုန်းနေရရွာတောင်ရွာနောက်ရွာရှိအဲ့လိုမျိုးတွေကင်းမုန်းနေချာထားတယ်။ဟာဟာဟာဟိုဒီကောင်နေကဟိုဒီကောင်နေနဲ့ဒီအမားတို့ဒေသခံကာကွယ်ရေးတပ်တွေနဲ့အမားတို့နဲ့ဗာပြဿနာမှမရှိဘဲနဲ့ဝင်မိမိရှိုးပါနော်။ဟုတ်ပါတယ်ဟုတ်။နောက်တစ်ခုနောက်တစ်ခုကဒီကောင်နေခုလိုမိရှိုးခံမိဝင်ရှိုးရတဲ့အမားတို့အနေနဲ့ဟိုကိုယ်လည်းရှိနေဟိုအနေရှိနေရတာထိုင်ရတာတို့ဒီဟိုဘလုံးများခံစားရတယ်မလို့ဒီကောင်တွေလောက်ရပေါ်မှာဒီကောင်တွေလောက်ရစိတ်ကောင်းစီလောက်ရပေါ်မှာတို့တို့ခံစားရတာပြောရရင်တော့တို့ကအခုပါဆိုရင်အဲဘမွေးရွာမှာတည်းမှာတက်ဆွဲထားတာတို့တို့ပြေးနေရတာပြေးဆောင်လုပ်နေရရွာရင်းနဲ့ကိုယ်အိမ်ကိုယ်ရံနဲ့ကွဲကွာနေရရဲ20ချီဒီနေ့တော့ရဲ20တီးရှိပြီအခုလိုမျိုးမိတွေရှို့လိုက်တဲ့ခါကျတော့ဟိုဘလို့ပြောမလို့ငင်းထဲမှာမရှိရင်ကစံစားရတယ်လောက်ရလေချင်းဆိုပြီးတော့ရင်းနာတယ်စိတ်နာစိတ်လက်တို့ဟိုအမားတို့စီမှာဟောရွာထဲမှာဟိုပြူတွေပြူလို့ဘာလို့ခေါင်းနေတရင်ပိတလန်နေပါရှိလားအမအဲတို့ရွာထဲတော့မတူအဲတောင်ရွာမှာတော့ဖြူစောကြီးတွေရောထွက်တယ်တမွေးရွာမှာကြီးရကြတော့ဟိုအမားတို့စီဟိုအဲကျွဲတွေနွားတွေလည်းယူသွားတယ်လို့ပြောတယ်ကြားတယ်အမကျွဲရင်နွားတွေယူသွားတယ်ဆိုအခုမီးလောင်တဲ့အထဲမှာတော့မြင်းနေရောဝက်တွေအားလည်းဒီဒုဗကဘယ်လိုလောက်တာတော့ဆိုဝက်တဲ့အုပ်တွေမွေးပြီးတော့စားတော့ရလေအဲ့လိုမျိုးဝက်တွေကိုမီးရင်းတကုတ်ပြူပြီးတော့စားတော့နေရတဲ့ရဲရွာတွေဆိုတော့အဲ့ဝက်စုပ်တွေဒါဝက်သားချတွေအများကြီးပါတယ်အများကြီးဆုံးရှုံးနေတာတယ်မြင်းနေထွန်ဆက်တွေရေစုပ်ဆက်လေးတွေအဲ့လိုမျိုးတွေကလည်းအိမ်နိုင်ပြီပဲတို့တို့မလို့တိတ်ဆောင်အင်းရလဲအင်းရလဲအကြီးဆုံးအိမ်တွေကိုရွေးရှို့သွားတယ်ကြီးမားဆုံးအိမ်တွေမှာရွေးရှို့သွားတာပါအဲထဲမှာဆိုလို့ရှိရင်လဲစားနပ်ရိက္ခာလေးတွေကိုရှိတဲ့အပင်းနံလေးတွေတိမ့်ကြတာလေးတွေရောအကုန်ပါတာပါဟာအဲတို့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 ဆူဆူကိုရွေးမှုရွေးမှုမှာလောက်ကြတာပေါ့နော်ရဲရဲစက်စက်ကိုလှုပ်လိုက်တဲ့အဖြစ်ပြက်ပါဒီအဖြစ်ပြက်ကတော့နေပူထီးထီးတဲ့ပြင်းလွားအဲနာရင်နာစရာလဲအင်မတန်ကောင်းတာဟာအဲ့ကြီးကြီးတော့ရွာနဲ့ပြင်မနေရတော့တော်ကြာပြီပေါ့အရက်20ရှိပါပြီသူတို့လာလိုက်တိုင်းပြေးနေရလဲတလကိုအရက်30ရှိတာကိုယ်အိမ်ကို9ရက်တောင်မနေရဘူးအဲ့လိုမျိုးတွေပြေးလွားနေတာပလိမ့်ဆန်လေးတွေလည်းငတ်တက်လက်ပြက်တက်လက်ကျွေးရတဲ့နေလေးတော့ကျွေးမကျွေးရတဲ့နေလေးပြစ်ထားအဲ့လိုမျိုးတွေနေရတာရက်ပေါင်းကုန်များလာပြီကဝေးတက်တယ်နဲ့တိုက်ပွဲမဖြစ်ပဲနဲ့တီးတဲ့တက်တက်မဲ့ကိုလာလုံနေတာပေါ့ဟုတ်ပါတယ်ကာကွယ်ရေးတပ်တွေဆိုတာလည်းကျွတ်တို့နားမှာအဲ့လိုမျိုးတွေနဲ့လည်းခုခံနိုင်စရာလည်းမရှိသေးပါဘူး။ဘာလို့လဲဆိုတော့သူတို့ဒီရှူတောင်းဖုံးနဲ့လည်းနီးနေတော့ကြောက်လည်းကြောက်နေရှာကြတာပါ။အကုန်ပြေးလွားနေရတာပါ။ရွာလူရွာသားတွေဆိုရင်ပြေးနေရတာကြည့်ခဲ့ပဲ။နေမဆိုင်ညာမဆိုင်ဟိုတနေ့ကလည်းလောကတဲ့နေရက်လောက်ကလည်းရွာထဲမှာဝင်ပြီးတော့တနက်တိုင်းနဲ့ဖောက်ဝင်လာတဲ့အကြောင်းမဲ့ဝင်လာတော့အဲ့မှာလာသားလေးသုံးလာသားလေးချီပြီးပြေးနေတဲ့ကလေးတယောက်ကဘိုက်ပွင့်ထွက်သွားတဲ့ဥရောအပြေဘက်ကိုထွက်လို့လာသားကလေးလေးရောလွတ်လာလာရကလေးလေးကလွတ်တယ်အဖေရဲ့အတွေးအိမ်ထဲမှာကလေးလေးကမြုပ်နေလို့ကလေးပါတော့ကြီးစုတ်ပြရည်ပါတယ်။အဖေကတော့မလို့ပြောဘူး။ဒီမှာလည်းဒူးတယ်အတက်က30ဝန်းကျင်လောက်နေမှာမှာ။ဟာကလေးကိုကယ်ချီကယ်ပြင်းနေစစ်ကောင်စီပြစ်တက်လိုက်တာပေါ့။ဟုတ်တယ်ဟုတ်တယ်တနက်နဲ့ပြစ်တက်လိုက်တာ။ဟိုတရင်ဘလောက်ပဲတိလားမသိဘူးအမ။အဲ့လိုတွေတော့မသိဘူးသူတို့ကချူကြောကြီးတွေရောတဲ့။ကျော်ပြူတော်ကြီးပါပါရင်ပြူတော်ကြီးတွေပါပါပါလေဟာဟာအမအနေနဲ့ဟိုအဖြစ်ပြနဲ့ပတ်သက်ပြီးတော့ဘာကြီးထပ်ပြောပြခြင်းလေးလည်းမရှိဘူးမှာဒီပြနဲ့ပတ်သက်ပြီးတော့ဘာကြီးထပ်ပြောခြင်းလဲအားလုံးပြော
ดีลูกยังจะยังมาเนี่ยจะจะรู้เปล่าพ่อเลี้ยงแต่ลูกมาอุ่นเลี้ยงทั้งเลี้ยงซ่าเลี้ยงแล้วมีชีวิตเลี้ยงแล้วมีชีวิตเด็กลูกเนี่ยคุณก็ลาบีลาบีที่ลาบีลาบีที่เนี่ยเนี่ยเลยเอ็มยังนี่เลยซ่ามีอะซ่ามาเว้ยเอ็มมาเจอพ่อวัยยาวเนี่ยละปะเว้ยเนี่ยเลยจะเขียวดีลูกพ่อวันเดียวดีลูกเพียบเดียวแบบด้วยเลยมาจงเลยเนี่ยมาเที่ยวผู้เดียวได้มาชีวิตเนี่ยคุณมาแล้วด้วยด้วยเนี่ยผู้เดียวได้จะบานในลาลูกยี่อะไรคุณเราประมาณลุงโยเจียนที่ลาลูกยี่เนี่ยละเยอะเสียลงอาชีวะนะถ้าเขียวว่าโอเคโอเคแล้วต้องโยเจียนเนี่ยสถานีชีวะดีเลยโอเคป่ะมาโอเคพี่กังวีอาแต่เราไปเอ็งเนี่ยมีโชว์จูรู้มีโชว์ยามาเอ็งเนี่ยต้องเล็กสันนี่เป็นมีโชว์ยามาจุดนี้สิ่งที่หนูรู้มีโชว์ลมยาวตัวเย่ๆอามาเข้ามาแล้วอะไรกันกินโดนมามายี่โรงเอาอ่างอะไรเงี้ยโอ้ยี่โรงอ่างยี่โรงอ่างเนาะยี่โรงอ่างยี่โรงอ่างยี่โรงอ่างอ่างยี่